ားလုံးမင်္ဂလာပါဒီကနေ့မျှဝေပေးမယ့်သင်ခန်းစာလေးကတော့ဒီအော့ဆိုတဲ့သင်္ကေတလေးပေါ့နော်ဒီတရတနိုင်နဲ့ပတ်သက်ပြီးတော့နမူနာသကလုံးနေတဲ့ကွာအသံထွက်တွေကိုလေ့ကျင့်ပေးတော့မှာဖြစ်ပါတယ်တော့ဒီသင်္ကေတလေးကိုတော့တော့ထထခါကြလို့ရှိရင်အော့မှာဆိုလို့ရှိရင် book bush နားရှာတဲ့နေပြပါမယ် bush pull နားလာတဲ့နေပြပါမယ် pull cook ခါတဲ့နေပြပါမယ်ခါနဲ့အိုနဲ့ပါနဲ့ခါကြရင် cook pot ပါနဲ့အိုနဲ့ပါနဲ့ကပေါ့နောက်ကနေထားနေပြပါမယ် pot pushနောက်ကရှာတဲ့နေပြပါမယ် push took ta o ka took look got foot full pull wall wall အတန်းတန်းနေဆိုတော့ sugar woman အော်ဒီမှာဆိုရင်ပထမတန်းမှာပြပြီးရောဆွဲဆိုပါမယ် woman အော်ဒါကတော့ဒီ oဆိုရဲတရတနည်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အတန်းထွက်တွေပါအဲ့တော့အခုဆိုလို့ရှိရင်ဒီတရတနည်းနဲ့ပတ်သက်ပြီးတော့အတန်းထွက်တွေကိုကိုယ်တိုင်ထွက်တက်ပြီးလို့မျှော်လင့်ပါတယ် Phonetic Alphabet 44ခုလုံးကိုချုံငုံပြီးတော့သိရကြတယ်ဆိုရင်တော့ဒီ Phonetic Alphabet အတန်းထွက်သင်္ကေတများဆိုတဲ့ဗီဒီယိုလေးကိုအရင်ဆုံးလေ့လာကြည့်ဖို့ရန်အတွက်အချိန်ပေးချင်ပါတယ်အင်္ဂလိပ်စာကိုအခြေခံကစပြီးတော့အိမ်မှာကိုယ်တိုင်လေ့လာခြင်းနဲ့တူတဲ့အတွက်အလွယ်ကူဆုံးအရောရှိဆုံးတစ်ယောက်ဆုံးမြင်နိုင်တယ်တင်ပြပေးတော့မှာမလို့ဒီ ever channel လေးကို subscribe ထားပြီးတော့ဗီနာကောင်းလေးဆန်းထားပါအောင်နော်ဓမ္မသင်ခန်းစာတွေအားလုံးမလို့တင်ပြနေမှာဖြစ်ပါတယ်မိတ်ဆွေများအားလုံးအိမ်မက်စာကျွန်ရဲ့တင်ပြပြီးဘဝမှာကြီးမားတဲ့ content